နမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဖူမရိယကျက်ဆက်သာတာတိနဲ့အာသီးရဲ့ယံကြည့်ရပြန်တော့ကျွန်တော်ဒါလေးကအရေးကြီးရယ်ဆောင်ဖို့တရားတရိတ်မှာကျတော့အဲ့ဆောင်ဖို့တိုင်းသွားမှာပဲဆောင်ဖို့ကဒီလိုတော့နည်းနည်းတော့လေးပြောဦးမယ်ကျန်တာကိုယ့်ကိုရမှရရမယ်တမတ်နဲ့တူမတူတရိတ်ကတမတ်မှာကျတော့ပြောစရာအများကြီးတယ်ရှင်မတို့ကလည်းပြောအဲ့မတမတ်ကြီးကပါဦးဒီမှာ28တုပ်တည်းကိုနားနားကြော်ချခဲ့ရတရိတ်မှာကျအဲ့လိုဒီပြောစရာမလိုဘူးဆောင်ဖို့လေးမှာဆိုရင်ဘာနဲ့မှဘာပစ္စည်းတက်တာဆိုပြီးတာပဲဒါဆိုရင်အဲ့ဘာနဲ့မှဘာပစ္စည်းတက်တာဆိုတာကရှင်မတို့ကဆောင်ဖို့လေးရထားမှရမှာဗျာအချိန်မရတာလားမကြက်ချင်တာလားအချိန်မရလားဟမ်အချိန်မရလားအချိန်မရတော့ပြောနေတော့တတိယလည်းဒီသာမွေးတဲ့တိုင်းလုံအောင်လားပဲဟုတ်ရမလားတတိယလည်းကန္နာအောင်တဲ့မှာနေပြီးတော့ဒီသာဝါလေးတိုင်းအချိန်ပြည့်လိုက်လာပြီးတော့တိုင်းအောင်လာတာပဲဇာကြီးကြက်ခဲ့တာပဲတတိယလည်းရခဲ့တာပဲကျူးစားကြကြလေးအဲ့ဆိုတံဘုဝတိကံလားတံဘုဝတိအပေါင်းတော်နဲ့၌ကံနာကံပစ္စည်းနာပစ္စည်းတို့သည်ဟောဒီတိကုံဤဒါဒီတော့ကကံပစ္စည်းရဲ့နာပစ္စည်းရဲ့အသက်မှာဘယ်နဲ့မှာအသက်မအောင်ဆိုတော့တံဘုဟတံဘုဟအနဲ့ပေါ့ဗျာမြန်မာလိုဆိုရင်တော့အပေါင်းဆိုတဲ့အနဲ့ကိုဟောတယ်တမူဟအနဲ့မှာကံပစ္စည်းတက်မယ်နာပစ္စည်းတက်မယ်အဲ့တော့ပုံစံကဘာထုတ်ထားလို့ဆိုလို့ရှိရင်ရာဇာပုဒ္ဒဂောရာဇာပုဒ္ဒောအဲရာဇာပုဒ္ဒဂောကဘယ်သူရဲ့ပုံစံတော့ဆိုရင်ကံပစ္စည်းရဲ့ပုံစံရာဇာပုဒ္ဒောကနာပစ္စည်းရဲ့ပုံစံအဲ့တော့ဝိရုဆိုရင်မင်းသားတို့ရဲ့ပေါင်းဆိုတော့ဆိုဘယ်လိုဆောင်ဆိုရင်သာသာနဲ့ဘာပုံရပါရဲ့သာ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 ပုဒ္ဒံနဲ့နော်ပြောသာသာနဲ့လူကြားနေတယ်ဟုတ်သာသာပုဒ္ဒံနဲ့တမှုဟောသာသာပုဒ္ဒံနဲ့တမှုဟောသာသာပုဒ္ဒဂောသာသာပုဒ္ဒောအဲ့မှာဆိုလို့ရှိရင်ရာဇာပုဒ္ဒဆိုတဲ့ပုံတော်မှာတမှုဟနဲ့နိုင်ဘာဖြစ်တယ်အောင်ဆိုလို့ရှိရင်ကံပစ္စည်းနာပစ္စည်းအဲ့မှာတက်တဲ့နေရာမှာဆိုရင်ရာဇာဗုဒ္ဓဆိုတဲ့ပုံဒီဘာပုံလို့ဆိုရှင်ရာဇာဗုဒ္ဓပုကပဲပုံလို့ဘာပုံလဲတမတ်ပုံမို့လားဘုရားဆိုလို့ရှင်ရင်ရောဗုဒ္ဓရာဇာဗုဒ္ဓအမလိစတမတ်စကားရင်ပြောတာလေးတုံးဟာဒါလေးဥကျော်ခဲ့နေသေးရလို့ဆိုမှာတော့ရင်ရောပုဒ္ဒောရာဇပုဒ္ဒောအဲ့မှာဆိုရင်ရာဇပုဒ္ဒဆိုတဲ့ပုံဒီအ ਨੇ ကဘာလို့ဆောင်လို့ရှိရင်မင်းသားတမခိုက်တဲ့နှုန်းကမင်းသားဆိုတဲ့နှုတ်ကပဲထွက်နိုင်တယ်ဟုတ်တယ်မလားအဲတရိတ်ပစ္စည်းတဲ့ခါကျတော့ဒီမှာကံပစ္စည်းတက်လိုက်တယ်ဗျာကံပစ္စည်းတဲ့ခါကျတော့ဒီကံပစ္စည်းဒီတမူဟဆိုတဲ့ပုံရဲ့အ ਨੇ ကိုဝါကြလေးနှုန်းကတော့ရာဇပုဒ္ဒနဲ့တမူဟောဆိုတဲ့တမူဟပုံပါတယ်တရိတ်ပြီးတဲ့ခါကျတော့ပါလားဆိုလို့ရှိရင်မပါဘူးအဲ့တမူဟပုံဒီကျေသွားတယ်အဲ့ဒီကြည်သွားတဲ့တမူဟပုတ်ရဲ့အ ਨੇ ကိုဘယ်သူကတောင်းယူဟောမအောင်သလိုရှိရင်အဲကံပစ္စည်းကတောင်းယူဟောတယ်အဲကံပစ္စည်းကတောင်းယူဟောတဲ့အတွက်ဝါကြတုံးကအတိုင်းပဲအ ਨੇ ကလို့ဆက်မအောင်ဆိုရင်ရာဇပုတ်တကောမင်းသားတို့ဤအပေါင်းတမခိုက်တဲ့တော့အပေါင်းဆိုရင်လည်းမရဘူးနော်မင်းသားပဲရတာအဲတရိပ်ပြီးတဲ့ခါကျမှမင်းသားတို့ဤအပေါင်းအဲဒီလိုနံပါတ်နံပါတ်အများအနေဖောက်စီးပွားကိုပြုပစ္စည်းစုမာကျူတရိတ်ခေါ်အဲမင်းသားဆိုတဲ့အနေရဲ့အပြင်းအပေါင်းဆိုတဲ့နဲ့ဖက်လာအောင်နဲ့ပေါင်းဆိုတဲ့နဲ့ဒီတိုးပွားလာအောင်များပြလာအောင်ဘယ်လိုလုပ်ပြအောင်ဆိုလို့ရှိရင်
အဲကံပစ္စည်းကလုတ်ပြီးတဲ့အတွဲဒါကိုဒီလိုတက်လိုက်လို့ခေါ်လိုက်တာအဲ့တော့ဒီဟာတစ်ခုတွေ့အောင်ပြီးမှသွားအောင်အဲရာဇဗုဒ္ဓကောဘယ်လိုပြီးမအောင်ဆိုရင်ရာဇဗုဒ္ဓနဲ့သမုဟောတိရာဇဗုဒ္ဓနဲ့ဧတံသောလောဘံတို့ဖြင့်နာနုဘံကိုချေသကတိသဒ္ဓသရဏတို့ဖြင့်သရာသုံးကြည့်သောရာဇပုဒ္ဒါကိုရာဇပုဒ္ဒါဟုသကတိပြုနံငယ်တိတဲ့ဤဘကိုဟောပြုသာခွင့်ဧကရာဇပုဒ္ဒကောဤရာဇပုဒ္ဒကောရာဇပုဒ္ဒဆိုရင်ထိုးမလားဘာတို့မအောင်ဆိုရင်နာပစ္စည်းအဲနောက်တော့ပုံစံဘာလို့လုံးဆိုရင်မနုဿာနဲ့သမှုဟောမာနုတကောပြီးတော့မနုဿာနဲ့သမှုဟောမာနုတော့ဒါပေမဲ့မနုတကောဆိုလို့ချင်းကံပစ္စည်းမာနုတော့ဆိုလို့ချင်းနာပစ္စည်းမနုဿာတိမနုဿာနဲ့တိပြီးတော့မာယအောအောရိပြုံမယ်နော်အဲ့မှာဒီလိုလို့ဒီမှာကြည့်လိုက်ဗျာသမှုဟထေကံနာဆိုပြီးတော့ပြီးတဲ့နေရာမှာဆိုရင်ပစ္စည်းဟာကံပစ္စည်းရဲ့နာပစ္စည်းရဲ့ဒီမနုဿဘောဆိုပြရုံမှာဆိုလို့ရှိရင်မနုဿပုံမောင်ဘာပစ္စည်းတက်အောင်ဆိုရှင်ကံပစ္စည်းတက်တာယူကျင်တာကတပြည့်တူကလေးတခုလည်းယူကျင်တာမလားမနုဿဘောဖြစ်အောင်လေကလေးလည်းယူကျင်တာဒါပေမဲ့ဆိုထားတဲ့အခါကျဘာဝဆိုတော့ဆိုလို့ရှိရင်နာနုဘံမှာဆိုထားတယ်နော်ကံဆိုပြီးနာနုဘံမှာဆိုထားတယ်အဲဘာဖြစ်လို့နာနုဘံနဲ့တော့ဆိုထားအောင်လို့ရှိရင်ထုံးစံအတိုင်းအဲမနုဿမနုဿဘောစသည်မှာဆိုရင်မယအာကိုအောက်ဒီပြုခြင်းအကျိုးကနာနုဘန်နဲ့ကွာကံလို့ဆိုထားတယ်လို့မှတ်လိုက်နော်ဒီလိုမှတုံးထဲမှာဆိုရင်ဆက်သွားလိုက်ပြီးမှဒီလိုပုတ်ယောဂဥပက္ခလေးတို့ပြမယ်ပဋိကလေးတော့ကြည့်ရမောသာသဗုဒ္ဓနဲ့တမှုဘောဝိကဟိတမှုအပ်ထေကဏသတ္တယန္တတော်ဒေတံတမှုဟောတိအပ်ထေကဏအိတိပစ္စယဟောတိသတ္တယန္တတော်သတ္တိဘသုံးရှိတော်ဒေတံသောမိနာသတိတို့တမှုဟောပေါင်းဒီအိဒီအထေယေနေ၌ကန္နာအိဒီကန္နာဟုသောအိဒီပစ္စယပစ္စည်းတို့သည်ဟောဒီဖြစ်ကုန်၏ကံပစ္စည်းနာပစ္စည်းတက်မဲ့အ ਨੇ ကတမှုဟာနဲ့ဘယ်လိန်တော်တရားမောင်းလို့ရှိရင်သတ္ထယန္တလိန်သတိဝါဆုံးရှိတဲ့လိန်သတိဝါဆုံးရှိသောနံပုတ်နှောင်းမှာကံပစ္စည်းနာပစ္စည်းတက်ပေါ့ပုံစံကရာဇဘုဒ္ဓဘောရာဇဘုဒ္ဓကံလို့လည်းရှိပါသေးတယ်ရာဇဘုဒ္ဓောဧဝံမာနုတဘောမာနုတောမာထုတဘောတည်းပဲထုတူလို့ဆိုမှဆိုရင်မထူရာနဲ့တမှုဟောမာထုရကောမာထုရောပောရိတကောလို့ဆိုအောင်ဆိုရင်ယောက်ျားတို့ရေပေါင်းဆိုတော့ပောရိတာနဲ့တမှုဟောပောရိတကောပောရိတော်ဝௌဒာနဲ့တမှုဟောဝௌဒကောဝௌဒောမထူရောပါဗျာเนาะအောက်သွားလိုက်တော့အောက်ကရင်၃ယောက်မြောက်သွားလိုက်တော့တိခာနဲ့တမှုဟောတိခောတိခာတိခာနဲ့တမှုဟောလို့ဖြစ်ခြင်းမှာတိခာနောင်နောင်မှာဒီလိုနာမည်ပြည့်တဲ့ဘောလားသိခေါ်ဖြစ်အောင်ဒွိနံတမှုဟောဒွါယံဒွိနံနှခုတို့တမှုဟောအပေါင်းဒီဒွါယံနှခုတို့ရေပေါင်းတိတုရိအာရိနာဣကရတအရာဒီတော့ဣကရာကိုအရာပြီပါဧဝံတိနံတမှုဟောတယံဣတာရီအဲ့မှာဆိုရင်ဒီဒွါယံဆိုရုပ်ကြီးဖို့ခြားကြတော့တိတုရိတို့ကြည့်ရင်ဣကိုအရာပြုထားတယ်အရာပြုတာနှစ်မျိုးရှိတယ်ဝိညာဉ်ကဘယ်လိုဆုံးဆုံးဆိုချင်းဒွေနံသမှုဟောဝိညာဉ်ကဖြစ်အောင်များဆိုတဲ့အခါကျတော့လိုက်ဒွေနံသမှုဟောဒီဒွေနံနှစ်ခုတို့ရေသမှုဟောအပေါင်းဒီအိတ္တယတိပြေနေ၌သမှုဝတိကန္နာသုတ်ဖြင့်ဒွေနံသောနာပစီတံပြီးမှဒေတံဥပတိယောလောဘသာတုံ၌ဒေတံသရဘုဖြင့်တရိယဥပတ္တကိုခြေတရိယဥပတ္တိကြခါကြလေးတို့နာနာအကုန်တော့ကြံအောင်ပါနော်ပြီးမှဘောရဏရောပြောပြပါသားယာတမှုဟဘုံနာအကုန်ကိုခြေပြီးမှဒေသနောလောဘံတို့ဖြင့်နာနုဘံကိုခြေပြီးမှပကတိသဒ္ဓသရဏရတို့ဖြင့်သရအဆုံးရှိသောတွေးကိုတွေးဥပကတိပြုအခုဒီဝတ္တိပြရတာကတွေးရဲ့ဤကိုရမ်းပြီးမှဒီလိုထွားရင်ဖြစ်မှာမလား
တိတုတို့သိပြင်သူရဲ့ဤကိုရပြုအဲ့လိုမပုတ်ဖဲနဲ့ဆိုလို့ရှိရင်ဤကိုရပြုတဲ့နေရာမှာတိတုတို့မဟုတ်အဲ့မပုတ်ဖဲနဲ့ဒီလိုဤဝင်ဘောင်းသာလနာမိဝါတရေဝါအဲ့တော့ဘာလို့ကြောင့်ဆိုရင်ဤရပြုဥဝပြုတာမဟုတ်လားအဲ့ဒီနေရာမှာကျတော့ဒီတို့ကအရာပြုခြင်းနဲ့အတွေ့အဲ့မှာဝါဒရာလေးပါတယ်ဤကိုဇာယင်မီဇာယင်မီပြီမှာဘောင်းဆိုရင်သာလနာမိဝါတရေဝါ၃နိုင်ဝါဒရာဖြင့်ဤကိုအရာပြုပြီးမှာဘောင်းဆိုရင်သို့မဟုတ်တိတုတိတို့ကြီးဖြင့်ဤကိုအရာပြုရအောင်တော့အတုကာဖောက်လဲတော့အတုကာလို့ရှိရင်ဒွါရနံငယ်တည်းအတိဘကိုအံပြီးလို့ရှိရင်ဒွါရံငါကြတော့ဒီလိုအကြပြုရလေးပဲကွာလာပါဘောတယ်မလားသာလနာမိဝါတရေဝါ၃နိုင်ဝါဒရာခြင်းလည်းပဲအကြပြုလို့ရတယ်သို့မဟုတ်တေတုတိတို့ကြီးခြင်းလည်းပဲအကြပြုလို့ရတယ်ဒါကြတယ်ဒီလိုနောက်ကတိန်နဲ့သမုဒ္ဒေယံလည်းထုတ်တူပဲနော်တည့်ရဤကိုအကြပြုအောင်မယ်အဲဒါသုံးရင်းပြီးတယ်အဲ့မှာသုတ်ချားလေးတွေပေါ့ဗျာအဲ့မှာဆောင်းဖို့ဆိုကြည့်အောင်တံမူဟတ်တိသုတ်အနေဝဲအထွေတွေယောဂဝိပါကဖြင့်ရာဓာဣဒံနဲ့နတံဝဲကံပစ္စယသက်ကုံညာဤမိဂမာမူနဲ့တံမူဟာသက်ကုံလာဟုကျမ်းမြတ်ထူထူမိန်းတည်းဒီမှာတံမူဟတ်တိကံနာကိုသူကတံမူဟတ်တိဟူသောဒွိတာကရဏသမဟုကံနာဟူသောဒွိတာကရဏအဲ့လိုယောဂဥပါကလုပ်ပြီးတော့ပထမဆုံးတမူဟတိသုတ်အနေဝထူရီယောဂဝိပါကဖြင့်သာရဣဒံနဲ့နတံဝကံပစ္စယသက်ကုံညာဤဒီမှာဆိုရင်တမူဟတိကန္နာသုတ်ကိုကန္နာဟူသောယောဂဥပါကချင်းလုပ်လိုက်ဟုတ်လားအဲကန္နာဟူသောယောဂဥပါကချင်းသာတအနေရဲ့ဣဒံနဲ့ရဲ့ဒီနည်းနဲ့မှကံပစ္စည်းသက်နိုင်တယ်ဘာနဲ့တုံးဆိုလို့ရှင်သာတအနေဣဒံနဲ့သုတ်ရင်းနဲ့ဆိုလို့ရှင်ဘာပဲသက်နိုင်လို့ဆိုလို့ရှင်တမူဝအနဲ့မှာပဲကံပစ္စည်းနာပစ္စည်းတက်နိုင်တယ်။အဲဒီမှာကတမူဝအနဲ့မဟုတ်ပဲနဲ့ဇာတအနဲ့နဲ့ဣဒံနဲ့ဖြစ်နေတဲ့အတွက်အဲ့ဒီနည်းနဲ့မှာဆိုလို့ရှိရင်ကံပစ္စည်းတက်ချင်လို့ရှိရင်တမူဝတိကန္နာ၃နိုင်ကန္နာဟူသောယောဂဥပကဖြင့်ကံပစ္စည်းတက်ပုံနှံကသုတ္တရကတေဘူမကံလို့ထုတ်ထားတယ်။တေဘူမကံကိုဘူးကျဆိုလို့ရှိရင်တေဘူမေဇာတံတေဘူမကံတေဘူမေတိဘူမဖြစ်အောင်ကြရင်ဘယ်လိုဘာဝိယဆိုမှာဆိုလို့ရှင်တမဝိယဆိုမှာမလားဘယ်လိုဆိုမှာဆိုရင်တိတောဘူမီယောတိဘူမံဘာတမတ်လဲဒီကုတမဘာဒီကုလဲသမာရတိကုမလားအေကုန်းနဲ့ဆုံးလို့ရှင်သမာရလို့ဆိုတဲ့တိဘူမံအေကုန်းဆုံးတဲ့သမာရတိကုနာမှတ်လိုက်ဒီမှာတိဘူမေဇာတံတိဘူမကံဒီမှာဆိုရင်တိဘူမဆိုပုံတော်မှာဇာတအနဲ့ပစ္စည်းကဘာပစ္စည်းအောင်ဆိုရင်ကံပစ္စည်းတက်ထားတယ်။သုံရင်ကတမူဟနဲ့မှာပဲတက်လို့ရမယ်လို့ဆိုတဲ့အတွက်သုံရင်နဲ့မရတဲ့အတွက်သူ့ကိုတမျိုးကြံလိုက်ရတော့တမူဟတိကန္နာ၃နိုင်ကန္နာဟူသောယောဂဥပါကဖြင့်တိဘူမတိဘူမေနောင်ကံပစ္စည်းတက်ဖို့ပြီးတော့ဒီလိုတရေဥပရိကိုချေဇာတပုဂ္ဂိုလ်ချေတိဘူမလို့ပကတိပြုနန္ဒုပံကိုချေတိရဲ့ဤကိုအေဥဒိပြုအဲဒီမျိုးပါဆိုရင်တိဘူမကနံငယ်တိအတိဘကိုအံပြီးလို့ရှိရင်တိဘူမကံလို့ပြီးနေတယ်။အဲဒီလိုနေရာမှာကျတော့ဒီလိုအဲဇာတအနဲ့မှာပဲတိဘူမကံလို့မဟုတ်ဘဲနဲ့တိဘူမိကံလို့ရှိတတ်တယ်။တိဘူမိကံလို့ရှိလို့ရှိရင်တော့ဗာပစီတဲ့ရမှာဆိုရင်ဏိကပစီတဲ့ရမှာအဲဏိကပစီတဲ့ပဲသုံးနေတဲ့မှာဆိုရင်ဇာတအနဲ့မှာဏိကပစီတဲ့ချင်းရင်တောင်းရည်ကြည့်တော့မလားအမှုသံဘူးကြီးရခဲ့ရခဲ့ကြတာဟုတ်တယ်မဟုတ်လားလာပြီအခုချက်ချင်းတန်းလာတာဇာတတမအနိကပစ္စည်းချင်းတေဘူးရဲကမှတေတမရိဒီနိုင်အာရိတရနဲ့လာလားသံဘူးကပါတမရိဒီတမသံဘူးကပါဘာလှပါခဒပနာအာဟုဒနဲ့အပရပရိမံဤတံရေဒီသာတိပဒနာသန္တကဒိဗ္ဗာဩဒိညာယိဝါဒိမာအာဂတာနိဇာတသံဘူးနိတုသီလာတပါရိယဆောက်ဆွေးကြပါပြီပြောတယ်မလားအဲ့မှာဇာတအနမနိကပစ္စည်းချင်းအဲ့တုံးတော့တဲ့ရမှာနော်အကျိုးများလို့မရှင်များလို့ကြက်ကြက်ပြောတာလက္ခဏာညင်းလို့ကြက်ခိုင်းတာမဟုတ်ဘူးဒါဘယ်ပညာလဲလားဒါလိုဇာတအနမကံပစ္စည်းတဲ့ပုံစံပြီးတော့နောက်တစ်ခုကဣဒံနဲ့ဇာတဣဒံနဲ့နတံဝဲဣဒံနဲ့မှာဘာပစ္စည်းတဲ့မအောင်ဆိုလို့ရှိရင်ကံပစ္စည်းတက်နိုင်တယ်ပုံစံကကြတော့မနုဿာနံဣဒံမာနုဿကံ
ဘုန်းနဲ့ဆိုရင်တော့မနုဿာနဲ့ဣမာနီမာနုတကာနီအဲ့မှာဆိုရင်မနုဿာနဲ့ဣဒံမာနုတကံမနုဿာနဲ့လူတို့ဤဣဒံဥစ္စာတိဣဒံဤဥစ္စာတိမနုဿာနဲ့လူတို့ဤဥစ္စာတိအဲ့မှာဆိုလို့ရှိရင်အ내ကဘာနဲ့ဖြစ်နေလို့ဆိုရင်ဣဒံနဲ့ပြီးတဲ့ခါကျတော့မာနုတကံလို့ပြီးနေတယ်ဘာမရှိနဲ့ပြီးနေလို့ဆိုရင်ကံပစ္စည်းနဲ့ပြီးနေတာအဲ့တော့သုံးရင်းနဲ့ရနိုင်မလားဆိုရင်မရနိုင်ဘူးမရနိုင်တဲ့အတွက်တွေ့လို့သံဝတ္တိကန္နာသုံးနိုင်ကန္နာဟူသောဝိရကရဏယောဂဥပကပြင်အဲ့ဒီဣဒံအနဲ့မှာမနုဿာနံနောက်ကံပစ္စည်းတဲ့မိုင်းအားကိုအာဝိပြီအောင်မှာပဲအဲ့လားမထူပါဘူးဟုတ်လားသာရဣဒံနဲ့နတံဝဲကံပစ္စယသက်ကုံညာဤအဲ့မှာပဲတွေ့လို့ဣဒံအနဲ့မှာပဲတချို့ကဝိဇ္ဇဆိုကြတော့ဣဒံနဲ့မဆိုပဲနဲ့မနုဿာနံတန်တကံမာနုတကံလို့လည်းဆိုတယ်ဒေဝနံတန်တကဒိဗ္ဗာလို့လည်းဆိုတယ်အဲတန်တကလို့ပဲဆိုဆိုဣဒံလို့ပဲဆိုဆိုတကယ်တော့ဣဒံပဲဆိုအားမှာတန်တကတရာကဘသူအ내ပြလို့ဆိုရင်ဣဒံရဲ့အ내ပြလို့မှတ်လိုက်ဝိဇ္ဇဆိုရင်တော့ဣဒံနဲ့ပဲဆိုတော့နုဿာနံဣဒံဒေဝနံဣဒံဒိဗ္ဗံပေါ့ဗျာအဲ့လိုလာမှာပေါ့ဒေဝနံတန်တကဆိုပုံဒီတန်တကတရာဣဒံခွဲကဣဒံတရာဒီဥစ္စာဆိုအ내ကိုဟောတယ်လို့သိစေခြင်းနဲ့အတွက်တန်တကအ내ပြလို့မှတ်လိုက်နော်ဣဒံနဲ့ပဲဆိုသာရဣဒံနဲ့တဲ့ဝဲကံပစ္စယသက်ကုံညာဤနိကမာမူနဲ့တမူဟာသက်ကုံလောက်ကျမ်းမြတ်ထို့တို့မိန္တိအဲ့ဒီတမူဟာအပေါင်းဆိုတဲ့နဲ့မှာပဲနိကမစီတက်ပါသေးတယ်တဲ့ပုံနာကြတော့ပြုလို့အဲ့နိကမစီကလည်းပဲဘလုံးတော်မှာတက်တယ်ဆိုလို့ချင်းအာသိတ္တကတတ္ထာတွေနောက်မှာတက်တယ်တဲ့အာသိတ္တကဆိုတာကစိတ်မရှိတဲ့တတ္ထာတွေရုပ်ဝတ္ထုတွေပေါ့ဟဲ့မရုပ်ဝတ္ထုတွေမှာစိတ်ရှိသလားမရှိဘူးအဲယောဂုထုအသိမရှိတဲ့အာသိတကတတ္တရီနောင်မှာနိကပစ္စည်းတက်မယ်အ내ကကြတော့တမူဟအ내အဲ့တော့သုံးရင်းကတပည့်တို့ဘာပစ္စည်းပဲတက်တယ်ဆိုလို့ရှိရင်ကံပစ္စည်းနဲ့နာပစ္စည်းခုတက်ချင်တာဘာပစ္စည်းလို့ဆိုလို့ရှိရင်အဲနိကပစ္စည်းအဲ့တော့တမူဟအ내မှာနိကပစ္စည်းတက်တဲ့သုံးရှာတော့ခုတွေ့ခဲ့ပြီလားဆရာသမုဒ္ဒီကိုခင်ဗျာကောင်းပြန်အလဲပြန်ဆွကြည့်ပါသလားမပါသေးဘူးဟုတ်တယ်မလားညာဒီတော့နဲ့ပဲလောက်ရမှာအဲ့တော့တမူဝဓေကန္နာတော့နိုင်တမူဝဓေဟူသောယောဂဥပါကဖြင့်အပူဟနဲ့မှာဏိကပစီတဲ့မယ်ပုံစံကအပူပါနံတမူဟောအာပူပိကံနဲ့အပူပါနံမုံတို့ကြီးတမူဟောအပေါင်းဒီအာပူပိကံမုံတို့ကြီးအပေါင်းအဲ့မယ်အပူပမုံမုံမှာအာသိတိကလားသာသိတိကလားအသိတကအသိမရှိဘူးဟုတ်တယ်မလားမုံသိရှိလို့ချင်းရေလို့သူ့ကြိုက်စားလို့ချင်းအော်ပြီးရောက်ပြောမှာဟုတ်တယ်မလားတန်ကုလာနဲ့တမူဟောတန်ကုလိကောတန်ကုလာနဲ့တမူဟောတန်ကုလိကံတန်ကုလာနဲ့အနုဇုတ်တို့ကြီးဟောပေါက်ပေါက်ဆုတ်တို့ကြီးတမူဟောအပေါင်းဒီတန်ကုလိကံပေါက်ပေါက်ဆုတ်တို့ကြီးအပေါင်းဒါဆိုရင်အဲ့လိုအသိတကပုဒ်လေးဖြစ်တဲ့တန်ကုလဘုတ်သို့မဟုတ်အပုပ္ပပုဒ်လေးနောက်မှာနိကပစီတဲ့ဒါဆိုရင်သူတို့တမူဟထေကန္နာကြီးတယ်ဗျာနောက်တစ်ထုတ်ဆက်ထုတ်တော့ကာမကာမဇဏဘန္ဓုသဟာယဒိဟိတာသုအဲဒီတော့ကလည်းပဲဒီလိုတမူဟနဲ့မှတက်မှာပဲတမူဟတွေသုံးမှာတော့တမူဟတွေဆိုပုံမပါဘူးနော်ရှိကတမူဟတွေကဏ္ဍတော့ကတမူဟတွေဆိုမသက်တာလိုက်လာမယ်လိုက်လာပြီးတော့အဲ့ဒီတမူဟတွေအပေါင်းတော်နဲ့နိုင်တာတာပစ္စည်းတလိမ့်မယ်အဲ့ဘယ်လဲဘယ်တရားညမှာတက်မှာဆိုလို့ချင်းကာမဇဏဘန္ဓုသဟာယဒီတရားရင်းအောင်မှာတာပစ္စည်းတဲ့အဲ့ဒီမှာသဟာယဒီဟိဆိုပြီးတော့အာတိတရားမပါဘူးလားဆိုရင်အဲပါတယ်ပါရိတ္တရပါလို့ရှိရင်အာဓိဝန္တာဖွဲ့လို့ရတာပေါ့ဗျာအဲအာဓိအရာဆိုလို့ရှိရင်ကာမသနဘန္ဓုသာဟာယဒီဟိနဲ့အာဓိအရာဆိုရင်ဘာတွေယူမှာတော့အာဓိယဒါတွေပဲမို့လားကာမသနဘန္ဓုသာဟာယဒါတွေကအာဓိ
အာဒီဝန္ဒယဆိုလို့ရှိရင်နာဂရနာဂရတရကိုယူရမှာအာဒီအာဒီဝန္ဒယကိုကိုယ်ရုံနဲ့တွေ့လားဟမ်အာဒီယအာဒီဝန္ဒယဒီမှာထားရနော်ဒီနေရာစပြီးတော့ကာမသနာဘန္ဓုတရာဒီဟိနိုင်အာရိယဆိုလို့ရှိရင်ကာမတတ္တာသနတတ္တာဘန္ဓုတတ္တာပဟာယတတ္တာအာရိယတရာဆိုလို့ရှိရင်နာဂရတတ္တာအေးအဲ့ဒီအာရိယအာရိယပဲပြောပြောအာရိယတပဲရပဲပြောပြောအဲ့ဒီတတ္တာတွေနောက်မှာဒီတော့ကတာပစီတလိမယ်ပရမတုကာမတတ္တာနောက်မှာတာပစီတလို့ရှိရင်ကာမတာလို့ဖြစ်မှာပေါ့သနတတ္တာမှာတာပစီလို့ရှိရင်လည်းပဲသနတ္တာသန္ဓုတ္တရမှာတာပစီလို့ရှိရင်ဘန္ဓုတာသဟာယတရမှာတာပစီလို့ရှိရင်သဟာယတာလို့ဖြစ်မှာအဲ့တော့ကာမတာရွာတို့ဤအပေါင်းရွာတို့ဤဆိုတော့ကာမနဲ့အပေါင်းဆိုတော့လွယ်လေးပါဝိဆိုတာဟုတ်တယ်မလားတတိနဲ့သမကလွယ်ပါတယ်ကာမနဲ့သမှုဟောကာမတာရှေ့ကဆိုတမုဟတိကဏ္ဍမှာလည်းတုတ်ခဲ့ပြီးခဲ့တယ်သမုဟတိကဏ္ဍတုတ်ကလည်းညွန်ခဲ့တယ်လေရှေ့ပုတ်ဒီရှေ့နံပုတ်ဒီဘာဥပသွားမှောင်ဆိုလို့ရှိရင်အဲသတိဥပသုံးကြည့်ရမယ်လို့ပြောခဲ့တဲ့အတွက်ဟောဇနတာလည်းတုတ်တူပဲလို့သမောဆိုရင်သနာနဲ့သမှုဟောဇနတာဘန္ဓုတာပဲပဲဘန္ဓုနဲ့သမှုဟောဘန္ဓုတာသာယတာသာယနဲ့သမှုဟောသာယတာဒါကသမှုဟာသမှုဟာနဲ့မှဆိုရင်သာယတာနဲ့ပြီးလို့ရှိရင်ဘယ်လိုပေါင်းမလဲဆိုရင်အပေါင်းအဖော်တို့ဤအပေါင်းဒီမှာတို့ကနန်တို့ဇမရမှာတွေ့ကြတာတခုရှိပါတယ်နတ္တိပါဠိသာယတာအဲ့ဒါရတာအဲ့လိုပြီးတော့သာယတာအပေါင်းအဖော်ကြီးအဖြစ်ဒီဟမ်ပေါင်းဖော်ကြီးပြောင်းပြရခဝင်္ဂါသည်အဲ့ဒါရတာဒီသာယတာတူလားမတူလားတူသလားမတူလားမတူဒီသာယတာပေါင်းဆိုရင်အပေါင်းဖော်တို့ဤအပေါင်းဆိုတဲ့ကိုခေါ်တယ်တမူကနဲ့ကိုခေါ်တယ်။ဥမာကကြတော့သာယတာအပေါင်းဖော်ဤအဖြစ်သည်အဖြစ်သဘာဝနဲ့ကိုခေါ်တယ်။ဒါနတိပါဠိသာယတာမှာပါတဲ့သာယတာဥပ္ပုဆိုရင်တော့သဟာယတာဘာဝသာယတာအဲ့မှာတာပစီကြတော့ဒီလိုဘာဝနဲ့မှာတာပစီနေရတတတာဘာဝိတုတို့ဖြင့်တာပစီတဲ့မှာမတူဘူးနော်သာယတာမြင်လိုက်နင်းကန်ချမနေနဲ့နည်းပြစင်းသားပြီးတော့နာဂရတာမြို့သူမြို့သားတို့ဤအပေါင်းဒီမှာကြတော့ဒီအာထိဝန္တရာယူတဲ့တက်တာနော်အဲ့တော့ဒီတော့ကဒီလိုတာပစီတက်တာတာပစီတက်တာကြတော့ဒီလိုနဂရနဲ့တမူဟောလို့တည်ပြီးတော့နဂရနောက်မှာတာပစီတက်တမူဟောဒီဘောဒီဖြစ်တဲ့ခါကျတော့နဂရတာပဲဖြစ်နေတယ်နဂရတာကိုဖြစ်နိုင်မှာမလားနဂရရဲ့နိုင်အောင်အောက်ဒီပြမှာနဂရတာဖြစ်မှာမလားအဲ့တော့ဒီမှာကတာပစီနောက်ကတာပစီညောင်းတဲ့ဟိုဒီပြုနိုင်တယ်လားမပြုနိုင်ဘူးလားမပြုနိုင်ဘူးဟုတ်တယ်မလားအဲ့တော့ပထမဆုံးဒီလိုကနာဂရပြအောင်နဂရီသာဒာနာဂရာလို့ဆိုပြီးတော့အရင်လောက်ရတယ်နဂရတတာနောင်မှာသာဒာနဲ့၌နာပစ္စည်းဘယ်တော့နဲ့တဲ့နဂရီသာဒာနာဂရာသာဒာနဲ့မှာနာပစ္စည်းသာတယ်နာဂရာကတတိယမြတ်တိတုစာတော့မလားအညာထယာနဲ့ယူထားတဲ့သာဒာနဲ့မှာနာပစ္စည်းသက်ထားတာအဲ့လိုနာဂရာလို့ဖြစ်ပြီးမှနာဂရာနဲ့သမှုဟောနာဂရတာအဲ့နာဂရတရာနောင်မှာမှတာပစီတက်မှာနော်ကျုပ်တို့ကခိမ့်နိုင်ပါဦးမလားခိမ့်ပါဦးဟုတ်တယ်မလားအဲ့ဆိုရင်တွားရတော့တာတိယောဂဥပါကိနာအဲ့မှာကာမသနဘန္ဓုတာဟာယတိဟိတာ၌တာဝူဖြုတ်ပြီးတော့တက်တက်လေးလုပ်ပြီးတော့ပေါ့ဗျာတာဝူတော့ယောဂဥပါကဖြင့်တက္ကထေပြီးတက္ကထ၌လည်းတာပစီတက်ပေါ့ဗျာပုံစံကဒီရောယီဝါဒီဝတာပုံနဲ့ထုတ်တယ်လားအဲ့ကြတော့ခင်ဗျားတို့ခဏခဏတွေ့နေတယ်တကထသုထတူတူပဲဒီမှာတခဏတွေ့နေရပြီဧဝတ္တရာပြင်ဝိယုပြုတဲ့နေရာမှာဆိုလို့ရှိရင်တို့တို့တမတ်မှာလည်းတွေ့ခဲ့တယ်ခုတက်တိတ်မှာလည်းတွေ့ပြန်ပြီတမတ်မှာတော့ဘာတမတ်တုံးဆိုလို့ရှိရင်ဧဝတ္တရာနဲ့ဝိယုပြုတာတံဘာဝနာရဲ့အဲတံဘာဝနာဟုတ်ပါဘူးတံဘာဝနာမှာလည်းပဲဒီဧဝတ္တပါတော့ပါလေဒါပေမဲ့ဒီလိုပြောခဲ့တယ်ဧဝနဲ့ဆိုတဲ့တမောနာလို့မလုပ်တော့နဲ့ဧဝတ္တရပြင်ဆိုလို့ရှိရင်ဘာလို့ဆိုရင်အဝါဒရဏပုပ္ပပရကမရာဒီလို့မှတ်လိုက်လို့ပြောခဲ့တယ်။အဲ့ဒီနေရာမှာလည်းဧဝပြင်သမတ်မှာဝိဇ္ဇာကအဝါဒရဏပုပ္ပပရကမရာဒီရဲ့ပြီးတော့ပေါင်းဆိုရင်တဗ္ဗဝါဝုဒ္ဓိတဗ္ဗောလို့ခေါ်တယ်တဗ္ဗဝုဒ္ဓိကမရာဒီရဲ့နှစ်ခုရှိရမလား။အဲ့ဒီနေရာမှာဆိုရင်အဝါဒရဏပုပ္ပပရကမရာဒီပုဒ္ဓိ
ပုံသားပါပုံသားတို့ခုနောဧဝတနံခုနာတနံနှစ်ခုတို့ပုံနဲ့ရှိတယ်မလားဂုံဒီပင်ဥစ္စာဂုံဒီသားလည်းရင်ဥစ္စာအဲတဘာဝဝတိဆိုတာကပုံနဲ့မရှိကတဘာဝပြောကြတာဒီလိုတခါတည်းသုထအောင်ပြောကြတာဒါပေမဲ့တရိပ်သုထအောင်ဆိုတမတ်ပါကျန်ပြောပြတယ်နော်အဲ့မှာဆိုလို့ရှိရင်တက်တာတမတ်မှာဆိုလို့ရှိရင်အ ਨੇ ဆုံးဗတ္တပုဒ်ဆက်လို့ဆိုလို့ရှိရင်နှစ်ပုဒ်ဆက်တာအဲ့လိုနှစ်ပုဒ်ဆက်တဲ့နေရာမှာရှင်းပုံနောက်ပုံနှစ်ပုဒ်ဆက်တဲ့နေရာမှာနောက်ပုဒ်ရဲ့အ ਨੇ မရှိဘဲနဲ့နောက်ပုဒ်ရဲ့အ ਨੇ တီးခြားမှထွက်လို့ရှိရင်အဲ့ဒီတမတ်ကိုတဘာဝဝုဒ္ဓိကမရာဇိမလို့ခေါ်တယ်ပုံသားအရပြုလို့ဒိဋ္ဌိယေဝကတံဒိဋ္ဌိကတံဟုတ်တယ်အဲ့ဒါဟုတ်တယ်လားဒိဋ္ဌိယေဝကတံဒိဋ္ဌိကတံလို့တဘာဝဒီမှာဝိယုဆိုသလားသို့မဟုတ်ဒိဋ္ဌိယေဝဒိဋ္ဌိကတံလို့ဆိုသလားဒိဋ္ဌိယေဝကတံဒိဋ္ဌိကတံဆိုလို့ရှိရင်ဘာဖြစ်တော့မလို့ဆိုရင်ဝါဒရနာလည်းပါတော့မှာတဘာဝဒီဆိုလို့ရှိရင်ဝိယုဆိုတဲ့နေရာမှာဆိုရင်နောက်ဘုတ်ကိုထဲဝင်မဆိုတာဟုတ်တယ်မလားအဘိုးထဲမဆိုပဲနဲ့တမပြီးတဲ့ခါကျတော့ဘာလို့ဆိုရင်ပေါ်လာရမှာဒိဋ္ဌိယေဝဒိဋ္ဌိကတံဒါနာနိယေဝဒါနပဌာနိအဲ့ဒီမှာဆိုလို့ရှိရင်ဒိဋ္ဌိယေဝဒိဋ္ဌိကတံသတ္တကဒိဋ္ဌိပုတ်ရေကတပုတ်ရေတမပြီးတဲ့ခါကျတော့ဒိဋ္ဌိကတံနဲ့ဘယ်လိုဆက်လုံးဆိုရင်ဒိဋ္ဌိမိစ္ဆာဒိဋ္ဌိလို့ပဲထွက်တာမလားအဲဒိဋ္ဌိဆိုတော့ဒိဋ္ဌိပုတ်နဲ့ကတပုတ်နှစ်ခုတွဲဆက်တဲ့နေရာမှာဒိဋ္ဌိဆိုတော့ရှေ့ပုတ်ကအနက်ကဘာထွက်လုံးဆိုရင်မိစ္ဆာဒိဋ္ဌိဆိုတဲ့အ ਨੇ ထွက်တယ်။နောက်ကကတ္တရတာကကျန်တဲ့နေရာမှာဆိုရင်အ ਨੇ သိချထွက်တယ်။ဒီမှာဆိုရင်အ ਨੇ သိချထွက်တာဆိုရင်မထွက်ဘူး။ဒိဋ္ဌိကတံဒိဋ္ဌိဒါပဲထွက်တယ်။သူ့မှာသိချအ ਨੇ မရှိတဲ့အတွက်ပုတ်တယ်မရှိကတဘာဝနောက်ဘုရဲ့အ ਨੇ လုံးဝမရှိလို့သူ့ကိုတဘာဝဒီကမရာဒီလို့ခေါ်တယ်။အဲကြတော့ဒီလိုစာတစ်ခုမှဆိုတာကနတုတ္တရအနတ္ထာတဲ့။တရမှန်လို့ရှိရင်အ ਨੇ မရှိဘူးဆိုတာမရှိရဘူးတရမှန်လို့ရှိရင်အ ਨੇ ရှိကိုရှိရမယ်အဲ့တော့ဒီလိုကမှဒိဋ္ဌိကတံမှာဆိုလို့ရှိရင်ဒိဋ္ဌိဆိုတဲ့ပုဂ္ဂိုလ်ကအ ਨੇ ရှိတယ်နောက်ကကတ္တဆိုတဲ့ပုဂ္ဂိုလ်ကအ ਨੇ မရှိဘူးအဲ့တော့နတုတ္တရအနတ္ထာတိဆိုတဲ့တရသိမြင်တယ်ဒီလိုညီပါမလားဆိုလို့ရှိရင်မညီဘူးဒါပေမဲ့သူဆိုတဲ့အတိုင်းကတုတ္တရအနတ္ထာတရမှန်တယ်များအ ਨੇ မရှိဘူးဆိုတာမရှိရဘူးအ ਨੇ ရှိကိုရှိရမှာအဲ့ဒိဋ္ဌိကတံမှာလည်းပဲပုံနဲ့မရှိကတတ်ပါဝါလို့ဆိုပင်ဆိုညာတော့လည်းပဲတကယ်တည်းအ ਨੇ မရှိမှဘူးရှိတယ်တိချာပေါင်းဆိုရင်အ ਨੇ မထွက်တာရှိကဒိဋ္ဌိဆိုတဲ့ပုံရဲ့အ ਨੇ တည်ပင်ပေါင်းဆိုရင်ကတ္တပုံရဲ့အ ਨੇ ပဲအဲ့ဒါကသူကရှင်းပုံကိုကတ်ပြီးတော့လိုက်တာပေါ့ဗျာဟုတ်တယ်မလားရှင်းပုံရဲ့အ ਨੇ ကိုလည်းပဲမှီပြီးတော့ရှင်းပုံရဲ့အ ਨੇ ကိုကတ်ပြီးတော့ဟောတာဒိဋ္ဌိကတ္တမှာဆိုရင်ဒိဋ္ဌိကအ ਨੇ ကဘာထွက်လို့ဆိုရင်မိစ္ဆာဒိဋ္ဌိနောက်ကတ္တလည်းပေါင်းဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိပဲဆိုပဲအ ਨੇ ကိုထွက်တာပဲရှင်းပုံရဲ့အ ਨੇ ကိုကတ်ပြီးတော့ဟောတဲ့အတွက်သူဒီအ ਨੇ တိချာမရှိတာမဟုတ်ဘူးအ ਨੇ မရှိအောင်မဟုတ်ဘူးအ ਨੇ ရှိတော့ရှိတယ်အ ਨੇ တိချာမထွက်နိုင်တာเนาะအဲဟိုအုံနဲ့မရှိကတဘာဝပစ္စည်းနဲ့မရှိကသုထအဲတရိတ်တရိတ်မှာဆိုလို့ရှိရင်ဆက်လို့ရှိရင်ပုံနဲ့ပစ္စည်းနဲ့ဆက်ရတာအဲ့လိုဆက်တဲ့နေရာမှာဆိုရင်ပစ္စည်းရဲ့အ ਨੇ လုံးဝမရှိဘူးပစ္စည်းရဲ့အ ਨੇ တိချာမထွက်တော့ဘူးဆိုလို့ရှိရင်အဲ့ဒီသမတ်ကိုဗာသမတ်ကမှမအောင်ဆိုရင်အဲတရိတ်ကိုတက္ကထာတတိပစ္စည်းကိုလည်းပဲတက္ကထာပစ္စည်းဒီမှာဆိုရင်ဒီလိုတက္ကထာဆိုမှာဆိုရင်တက္ကအထတခြားနေရာမှာတုထလို့ခေါ်တာပေါ့ဗျာနော်မောက္ကလန်တို့ဘာလို့မှာကျတော့တုထလို့ခေါ်တယ်ဒီလိုဒီမှာတတရဒီမှာကျတော့သုံးတယ်ကျတော့တက္ကထလို့သုံးတယ်အဲ့မှာဆိုရင်တက္ကထာတက္ကဆိုတာဆိုရင်မိမိတက္ကထာဆိုတာကမိမိရဲ့အ ਨੇ ပုံနာဆိုဒေဝတာဆိုပုံနာထုတ်ထားတယ်ဒေဝတာဆိုပုံနာမှာကြည့်လိုက်ဒေဝတာမှာဆိုရင်ဒေဝဆိုတဲ့ပုဂ္ဂိုလ်ဗာမီပေါင်းဆိုလို့ရှိရင်တက္ကမီတာပေါ့ဒေဝဆိုတဲ့ပုဂ္ဂိုလ်ကနဲ့ဟုတ်သလိုလားတက္ကတက္ကထဘွဲကျင်နေတာတက္ကဆိုတာကမိမိပုဂ္ဂိုလ်တက္ကမိဖို့ရဲ့လက်ဒီတက္ကထဟုတ်တယ်မလားအဲ့တော့ဆိုရင်ဒေဝတာဆက်ပုံမှာဆိုရင်ဒေဝဆိုတဲ့ပုဂ္ဂိုလ်တက္ကဒေဝပုဂ္ဂိုလ်ရဲ့နဲ့ကဘာအောင်ဆိုလို့ရှိရင်နတ်အဲ့နတ်ဆိုတဲ့လက်ဒီတက္ကထရသလားတက္ကခွဲရပြီလားဟမ်ဒေဝတာမှာဆိုရင်ဘယ်လိုခဲမအောင်ဆိုလို့ရှင်ဒေဝဟုတော့မိမိပုတ်သည်တက္ကအဲဒေဝဟုတော့ပုတ်ရင်နတ်ဟုတော့နတ်သည်တက္ကထအဲဒီမှာကဒေဝသမသနာပတုတာယဒီတာသုံးလိုက်တာဟုတော့ယောဂဥပါကတာပစ္စည်းတက်မယ်ဘယ်နောက်တက်မအောင်ဆိုလို့ရှင်တက္ကထနဲ့မှတက်မှာနော်ခုနက
တက္ကနောင်မှာမတက်ဘူးဘယ်နောင်တက်မှာဆိုလို့ရှိရင်တက္ကထနောင်မှာတက်မှာတက္ကထနောင်မှာဆိုတော့ကဒီမှာကဒေဝတာမှာဒေဝဆိုပုံမှာဆိုရင်တက္ကထလုံးဆိုရင်နတ်အနတ်ဆိုတဲ့နတ်ကိုဟောတဲ့တက္ကထနောင်မှာတာမစီတက်မှာအဲ့တော့ရှင်မြတ်တက္ကထမှာနာမစီတက်မှာတာမစီတက်မှာဆိုတော့နတ်ကနတ်နတ်ဆိုတဲ့နတ်မှာဒီလိုပစီတက်လို့ရပါမလားမရဘူးဟုတ်တယ်မလားဘယ်နောင်မှာစီတက်မှာဆိုရင်အနဲ့ကြည့်တယ်ပုံအောင်ပဲတက်လို့ရမှာဟုတ်တယ်မလားအဲကြတော့နဲ့ဆိုတဲ့အနဲ့ကိုခေါ်တယ်ဒေဝဆိုတဲ့တတ္တာနောင်မှာဒီတော့ကတာမစီတဲ့ပြောရတာဒီလိုသက္ကထလို့ပြောတာပေါ့ဗျာအဲကြတော့ဒေဝတာဒေဝရီဝဒေဝတာဒေဝဆိုပုံရင်းသက်သက်ကနဲ့ကဘာဖြစ်လို့ဆိုလို့ရှင်နဲ့ဒီတော့မှာကတပွဲဒီကနာမှာတူတက်တာကတာမစီကတမူဟနဲ့မှာတက်မလို့ပြောတာမို့လားအဲ့တော့တာမစီရဲ့နတ်ကမထွက်ရမို့ဆိုရင်အပေါင်းကိုထွက်ရတော့မယ်။အဲ့ဒေဝရေဝဒေဝတာမှာဆိုရင်ဒေဝတာဘယ်လိုထွက်တော့ဆိုရင်နတ်လိုပဲထွက်တယ်။ဒါတော့ကတာမစီရဲ့နဲ့တိချထွက်သလားဆိုရင်မထွက်တော့ဘူး။အဲ့ကျတော့တာမစီရဲ့အနဲ့ရှိသလားဆိုလို့ရှိရင်မရှိဘူး။ပုံနဲ့မရှိကတပါဝပစ္စည်းနဲ့မရှိကသုထာဆိုတဲ့ဒီမှာကတာမစီရဲ့အနဲ့လုံးဝမရှိတဲ့အတွေ့အဲ့ဒေဝတာဆိုတဲ့ပုဂ္ဂိုလ်ဘာတတ်လို့မှမအောင်ဆိုရင်အဲတက္ကထတတိလို့ခေါ်မှာပေါ့ဗျာအဲဒီမှာလည်းပြောရတယ်မယ်နော်တာပစီကနဲ့သီးချနဲ့လုံးဝမရှိတာလားဆိုလို့တော့မဟုတ်ဘူးအနဲ့သီးချမရှိတာအနဲ့ကတော့ရှိတယ်ရှိရဒေဝပုတ်ရဲ့အနဲ့ကိုပဲသူကပေါင်းဆိုလို့ရှိရင်လိုက်ပြီးတော့ဟောတာသူတည်းနေဒေဝပုဂ္ဂိုလ်နဲ့လို့ခေါ်လို့ရှိရင်သူလည်းဘာလို့ဆိုရှင်တာမစီရလည်းပဲနဲ့လို့ခေါ်တာအဲဒါဒေဝပုဂ္ဂိုလ်ပဲဖြစ်ဖြစ်တာမစီရပဲနှစ်ခုလုံးမဟုတ်တဲ့ကြောဒေဝတာနဲ့လို့ပဲထွက်တာနဲ့သီးနဲ့လုံးဝမရှိရတော့မဟုတ်ဘူးအဲဆိုရင်ဒီလိုဒါကတက္ကထပစ္စည်းတက္ကထနဲ့မှာဒေဝတာမရှိဘူးနော်တာပစ္စည်းရတတ်တာနေသမိတိလင်္ကတာတာပစ္စည်းနဲ့တာပစ္စည်းဆုံးရတဲ့ပုံကြီးနေသအမြဲအဋ္ဌိလင်္ကတာအဋ္ဌိလင်ရှိသည်ဖြစ်သည်ဟောဒီဖြစ်ဒေဝတာမှာဆိုလို့ရှိရင်ဒီလိုဒေဝတာလို့တက်တဲ့ပုံတရိပ်မသက်ခင်တော့ကဒေဝပုတ်ပြီးသူကြီးတက်တဲ့တုန်းကပါလိမ့်လို့ပုံလိမ့်ပါခိုင်းလို့ဆိုရင်ပုရိသတွေခိုင်းမလားအဲမူရင်းကတော့ပုံလိမ့်မယ်ဒါပေမဲ့တာပစ္စည်းတက်တဲ့ခါကျတော့တာပစ္စည်းန္တာအဋ္ဌိတာဆိုတဲ့အတိုင်းအဋ္ဌိလိမ့်ရှိရတဲ့အတွက်ဒေဝတာသဘုတ်ပြီးပါလိမ့်ဖြစ်အောင်လို့ဆိုရင်အဋ္ဌိလိမ့်ဖြစ်သွားတယ်အဲ့တော့ဒေဝတာလို့တာပစ္စည်းတက်တဲ့ခါကျတော့အရင်ရင်တော့သုတ်ပုံနဲ့မှာဆိုရင်ဒီလိုအဋ္ဌိလိမ့်ဆိုလို့ရှိရင်အဋ္ဌိဆိုတော့ကပစ္စည်းတက်ရတယ်မလားအဲ့ဤဆိုရင်ဤအာဆိုရင်အာဒီမှာဆိုရင်ဒေဝတာမှာဆိုလို့ရှိရင်အာပစီတက်ရမလို့လို့ဖြစ်နေတယ်။ဒါပေမဲ့အဲ့တာပစီရန်တာတာပစီဆုံးရှိတဲ့ပုံကိုယ်တိုင်ကိုကအဋ္ဌိလိန်အနဲ့ကိုထုံးပြနိုင်တဲ့အတွက်ညွန်ပြနိုင်တဲ့အတွက်ဒီမှာဆိုရင်အဋ္ဌိဆိုတော့ကပစီထက်တက်ပြမလို့တော့ဘူးနော်။အဲ့အဋ္ဌိဆိုတော့ကအာပစီတက်ဆိုပြီးတော့မလို့တော့နဲလား။အဲ့တော့ဒေဝတာကိုနဲ့အတွက်ကြည့်အောင်။ဘုရားဆိုရင်ဘယ်လိုတူမောင်းစင်ဒေဝဒီရောဤဝါလို့တီးလိုက်ပေါ့ဗျာဟုတ်တယ်မလားဒီရောဤဝါလို့တီးပြီးတော့ဆိုရင်ရလာပေါ့အဲ့တော့ဒီရောဤဝါဆိုဒီရောဤဝါနတ်တီပင်ဟုတ်လားနောက်တို့ပြရလားဒီရောဤဝါနတ်တီပင်ဣတိယတိဤနဲ့နာကာမသနာဘန္တုတာအာရတိတာသုံး၌တာဟုသောယောဂဥပကပြီးဒီရောနောင်သာပစ္စည်းတေတိတဝရီရောမသာသုံး၌တိရန္တရာပူဖြင့်တရိယီဥပတ္တကိုရှင်းသာပြောသောပြိပါဒာယာဧဝဘုံရအကုန်ကိုရှင်းသကတိဇလာတရန္တရသောဖြင့်တရအသောရှိသောဒီဝကိုဒီဝဥပကတိပြုပြီလားပြီးပါပြီဟုတ်တယ်မလားနာငယ်တိတဲ့တိပါကိုရှင်းဒေဝတာပြီအဲ့ပါဆိုပစ္စည်းထက်ပစ္စည်းရမလို့တော့နော်အဲ့မှာကာမသနာဘလူသာယာလီမှာလည်းပဲအာရိတ္တရာပါတယ်အဲ့အာရိတ္တရာကဘာနဲ့ရှိတယ်လို့ဆိုရင်လည်းပဲတဲ့ပက္ကာရအနေရှိတယ်တဲ့ဒီလိုရှေ့တုန်းကပြောတဲ့အတိုင်းပါဗျာပက္ကာရဆိုတာဘာနဲ့လို့ဆိုရင်အတူဆိုတဲ့အနေခေါ်မှာပေါ့ဘလို့တူမှာတော့ဆိုလို့ရှိရင်တဲ့ဒီမှာကာမဇနပန္နုသဟာယအသရှိတတ္တာဒီနောင်မှာဗာမစီတက်တယ်ဆိုလို့ရှိရင်တာပစီတက်တယ်အဲ့လို
ကမဇနာဘာလို့တာဟာဆိုင်တဲ့တရားဒီနမှာတာပစ္စည်းတက်တယ်လို့ကျန်တဲ့တရားတောင်မှလည်းပဲတာပစ္စည်းတက်လို့ရခြင်းအပြင်သဘောတူတဲ့အ내ကိုဒီမှာပကာရလို့ခေါ်တယ်အဲ့တော့ဒီမှာကသူနဲ့တာပစ္စည်းတက်ရပြီးနိုင်တဲ့ပုံတွေယူရမှာပေါ့ဗျာဘယ်ပုံတွေယူမှာဆိုလို့ရှိရင်ဒီနေရာတော့တခုပဲပြထားတာဘယ်ပုံတုံးဆိုရင်နာဂရပြတ်မလားနာဂရတမွေးနာမှာတာပစ္စည်းတက်နာမလားအဲ့တော့ဒီလိုဒီတော့လေးပြီးတယ်အေးအဲ့ခဏထားလာအောင်အဲ့မှာခဏလေးဘုံသူတာလေးပေါ့နော်ကာမသနာဘန္ဓုတာယာဒီမှာဘန္ဓုတဟာယအဲ့မှာအခွဲလေးကာလကဏီဇတ်မှာဖွဲ့ပြထားတာကမိတ္တတဲ့တဟာယတဲ့ညာတိတဲ့အတ္တသမတဲ့မိတ္တဆိုပါအောင်ဆိုရင်မိတ်ဆွေဘယ်လိုအောင်မိတ်ဆွေလို့ခေါ်လို့ဆိုရင်ကာလကဏီဇတ်မှာကခရီးသွားတဲ့နေရာမှာအတူတူခြေခုနလမ်းလမ်းဘူးလို့ရှိရင်အာမိတ်ဆွေပဲတဲ့မိတ္တမိတ္တဆိုနော်ဘလို့အောင်ဆိုရင်ခြေခုနှလန်းအတူလှမ်းမှုရင်မိတ္တကာလဇဂဏိတမခွပြထားတာတဟာယအပေါင်းအဖော်တငယ်ချင်းဆိုတာဘလို့အောင်ကုန်ဆိုရင်နဲ့အဲ့ခိသွားတဲ့နေရာမှာပဲခြေဆက်နှလန်းအတူသွားဖို့လို့ရှိရင်တဟာယတဲ့ပေါ့ဘူးကြတယ်မလားတဝါလိုက်အကုန်လာနေကြဟုတ်တယ်မလားခြေနှလန်းဆက်နှလန်းခုနှလန်းဆက်နှလန်းမကောက်ကုန်တငယ်ချင်းတွေကုန်ဖြစ်နေကြရဲ့လားခြေဆက်နှလန်းအတူလာပါရင်တဟာယတဲ့ပြီးတော့တလထွက်ဖငားရဲ့ဖြစ်စီသို့မဟုတ်တလအလူဖြစ်စီနေဘူးလို့ရှိရင်ညာတိဖငားရဲ့တန်ဒီဖြစ်စီတလတန်ဒီဖြစ်စီအတူတူနေဘူးလို့ရှိရင်ပါတော့ညာတိအေးအဲ့ဒီတလကြော်ကြော်နှစ်လရဲ့တလရဲ့ဟိုဘက်ကိုနေဘူးလို့ရှိရင်တော့အဲ့ပုဂ္ဂိုလ်ကအတ္တတမမိမိနဲ့တူဘူးပေါ့ဗျာနှစ်ခုတစ်စိတ်ပေါ့ဟုတ်တယ်မလားမိမိနဲ့ဓာတ်လူပုဂ္ဂိုလ်ပဲတဲ့မိမိနဲ့ကိုယ်နဲ့ခွဲခြားလို့မရဘူးပေါ့ငါကာလကဏ္ဍိတမှာဖွဲ့ပြထားတာဆရာတော်ကတော့အဲ့ဒီကလကဏိသက်ကအဲ့လိုခွန်ပြင်ခွန်ပြကြတော့ပဲတဲ့တကယ်အစဉ်စစ်အားဖြင့်ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ညာတိခုနညာတိကဘာလို့ပြောခဲ့အောင်ဆိုရင်တလနေလို့တလ15ရက်15ရက်တော့မဟုတ်တလနေဝင်ညာတိလို့ပြောတာမလားဆရာတော်ကအဲ့လိုမဟုတ်ဘူးဗျတကယ်ညာတိအစ်စ်ကတော့သွေး90ညို90သွေးသားတော်သက်မှညာတိတဲ့ဘောကခုနကကလကဏိသက်ကခွန်ပြခဲ့ရနော်အစ်စ်မှန်ကိုပြန်ကြည့်ရင်ဘာလို့ဆိုရင်သွေး90မျိုး90သွေးသားတော်သမညာတိလို့ခေါ်တယ်အဲသဟာယသဟာယဆိုတာကြတော့ဘလို့ဟောသာယလို့ခေါ်လို့ဆိုရှင်သဟာယဝိจุဆိုရင်ဘလို့ဆိုရတော့သဟာအယတိပဝတိတိတိသဟာယောလို့ဆိုတာမလားအဲ့မှာဆိုရင်ထိုတိုအမှုကိစ္စတွေမှာဆိုရင်တိုင်မြင်ဘောတိုင်မြင်ဘက်လောက်ကင်ဘောလောက်ကင်ဘက်ဖြစ်တဲ့ပုံကူမှာဘာလို့ခေါ်လို့ဆိုရင်သဟာယလို့ခေါ်တယ်အဲ့ဒါသဟာယမိတ္တမိတ်ဆွေမိတ်ဆွေဆိုတာကကြတော့တယောက်အပေါ်တယောက်အကျိုးလူလာပြီးတော့မေတ္တာထားနိုင်မှာမိတ္တိတုဘဝမေတ္တာယဘာလို့ဆိုရင်မိတ္တာမိတယ်အကျိုးလူလာပြီးမေတ္တာထားနိုင်တော့ရှာလို့မိတ်ဆွေဒီပေါ်လာဒါဘုသူတ္တလေးပါအဲ့နောက်တော့တော့သွားကြည့်အောင်ဒီတုတ်တွေမခက်ပါဘူးအဲဆိုလိုက်တတ္တထာနာမီယောသာဒီတော့မီယောသာဤယောသာဆိုတဲ့အတိုင်းဤရပစ္စည်းတည်းမှာအ내ကတော့ကွာသွားပြီနော်ဆိုတော့အရှင်းတဲ့တို့ကဘာနဲ့ဒီလိုတက်ထဲလုံးဆိုရင်သမုဟအ내မှာတက်တယ်ဒီမှာကျတော့ဘာနဲ့ဖြစ်သွားမှာဆိုရင်ဘာနဲ့လုံးဆိုရင်ဌာနနဲ့ဌာနတိယအကြောင်းဆိုတဲ့အ내ပေါ့ဗျာတိယအကြောင်းဆိုတဲ့ဌာနအ내မှာဤတို့ကဤရပစ္စည်းတည်းအဲ့မှာတုံးမှာကဒရသာပုတ်ပြန်ရင်တံအတ္တနပိတခေတံထိုရာတိအတ္တထိုသဘောဤဌာနံတိယာတိတိယာကြောင့်ဒီအဲ့ဒီမှာဆိုလို့ရှိရင်တရတတံအတ္တလို့ပြောထားတဲ့အတွက်အတ္တမှာကဘာဥပ္ပဆုံးလို့ဆိုလို့ရှိရင်ဆက်တူပါဆုံးတာမို့လားအဲ့တော့ဒီမှာလည်းပဲဌာနအနေမှာဣယပစ္စည်းတက်တယ်လို့ဆိုတဲ့အတွက်ဣယပစ္စည်းကဘယ်တက်တာဒီနောက်မှာတက်မှာလို့ဆိုလို့ရှိရင်တရတ္တဆိုပြီးတော့တော့မှာကအတ္တလို့ဆိုထားတဲ့အတွက်သူသိရမယ့်ပုံဒီဆက်ပြန်တာလိမ့်ပုတ်ဖြစ်ရမယ်
အဲ့ဒီသတ္တယန္တလိမ်ပုံတော်မှာဌာနအနေ၌ဘာဖြစ်တဲ့မောင်ဆိုရင်အဲဣယမရှိတဲ့မှာပေါ့ဗျာအဲ့နောက်ကတပြည့်လို့ပြီးတာကဌာနကိုဘယ်လိုပြီးလို့ဆိုရင်ဌာနံဒီယာအကြောင်းဒီဌာနံဒီယာအကြောင်းပုံနာရီကိုမဒဏိယံရင်မူးခြင်းဤအကြောင်းအဲ့မဒဏဌာနအရာရင်မူးခြင်းရဲ့အကြောင်းဆိုတော့ရင်မူးတာဒီကောင်ဆိုရင်အကျိုးရင်မူးတာအကျိုးဟုတ်တယ်မလားအဲ့ရင်မူးတာဘာကြောင့်ရင်မူးတာအကြောင်းကြတဲ့ကဘုရားတို့ရုံဆိုရင်သေရက်ဘောဟုတ်တယ်မလားသေရက်ဒီပေါင်းဆိုရင်ဌာနပဲပြရာအကြောင်းဆိုရင်အဲ့ဒါကိုပြောတာရင်မူးခြင်းအကြောင်းဖြစ်တယ်ဘာလို့ဆိုရင်သေရက်ဒီဌာနနောက်ကဒီလိုရဇနီယံတတ်မဲ့ခြင်းဤအကြောင်းဆိုနေရမှာလည်းပဲတတ်မဲ့ခြင်းကဘောင်းဆိုလို့ရှင်အကျိုးအတတ်မဲ့ခြင်းအကျိုးရဲ့အကြောင်းကဘောင်းဆိုလို့ရှင်အာယုံ၅ပါးပေါ့ဗျာဟုတ်တယ်မလားရူပါရုံကြောင့်လည်းဘာလို့ဆိုရင်တက်မဲ့တာပဲတက်တာကြောင့်လည်းပဲတက်မဲ့တာအဲ့ကျတော့အာယုံ၅ပါးသည်အကြောင်းဌာနဌာနနဲ့ဆက်နေမှာဒီမှာတီယာကိုသွားမယူနေဘာလို့ဆိုရင်အကြောင်းတီယာအကြောင်းကိုသွားယူအဲ့သွားကြည့်လိုက်သူပဲသိကြည့်လေဒရဒဌာနမီယောသာဒရဒဌာနံတန်ထိုရာတိအတန်ထိုရာတိအတ္တထိုရီချင်းစသည်အဌာနံတီယာအကြောင်းဒီအိဖဒသမီအတ္ထီအေနဲ့နိုင်သတိယန္တတော့အဲဒီကွာဆိုပြီးတော့၄မနောက်နိုင်ဣယပစီယောဟောဒီဣယပစီတက်ပါဆိုတော့ပြောတဲ့အတိုင်းသတ္တယန္တလိန်တော်မှာဌာနနဲ့နိုင်ဣယပစီတက်ပုံစံကမရဏတာဌာနံမရဏိယောမရဏိယမရဏိယံအဲတရိယကိတ္တကတရိယပိတ္တယလိန်ကဆိုလိန်လုံးလုံးဖြစ်ကြောင်ပြတာဒီနေရာမှာလည်းပြည်တို့တချို့နေရာမှာကျတော့ဣယပစီတူလည်းယူကြတယ်ဒါမှမဟုတ်အဲဣယပစီကြောင်ပဲရောက်ပြင်ဒီလိုရှုပ်တာရှိတာပဲအဲ့တော့ပြောမိလို့ねဒီလိုဣယပစီပဲတွေ့လာကြတော့เนาะအဲ့တော့မရဏတာဌာနံမရဏိယံပရဏတ္တဌာနံပန္ဒနိယံမௌသနိယံဆိုလို့ရှိရင်မௌသနတ္တဌာနံမௌသနိယံရဇနိယံကမဏိယံဆိုလို့ရှိရင်ကမဏတ္တဌာနံကမဏိယံမဆိုရင်ကမဏဆိုတဲ့နံပုံနောင်နောက်ကဌာနအနေ၌ဣယပတိတ္တပေါ့တတနိယံလည်းပဲတတနတ္တဌာနံတတနိယံဥပါရဏိယံအဲဥပါရဏတာဟိတံဥပါရဏိယံပတာရဏိယံမထူပါအောင်နော်အဲကြတော့အဲ့ဒီတတရာဒီနောက်မှာသတ္တန္တလိန်ပေါင်းတော့ဒီယောက်ကဣယပစီတဲ့မဲသတ္တရကိဏသတ္တရိဏသတ္တရာဖြင့်ဟိတာဒီအထေပြီးဟိတာစာရီတော့အနဲ့နိုင်လေဣယောဣယပစီတဲ့ပေါ်ရာသရတ္တဌာနမီယောသဒီမှာဒီလိုသတ္တရာလေးကိုယူတာနှစ်ချက်ရှိတယ်ဌာနတ္တရာနောက်မှာပြီးပြီးတော့ယူတာရဲ့နောက်ကဆိုတော့ဣယတ္တရာရဲ့နောက်မှာပြီးပြီးတော့ယူတာရဲ့ခုပြောလို့ကစ္စည်းမှာကျလို့သုံးတဲ့ထဲမှာနှစ်ပြီးတာဘယ်လိုပြအောင်ဆိုရင်တန်ထူရာသည်အတ္တထောသဘောဤဌာနံတရားကြောင့်ဒီဣတိယတိဤယောသာဤယပစီတိလီဟောဒီပြီအဲ့မှာကျလို့သုံးတဲ့ထဲမှာပြီးတာကသတ္တရာကိုဘယ်သူနောက်ထိုင်ပြီးလို့ဆိုရင်ဤယောနောက်ထိုင်ပြီးတာမဟုတ်လားအဲ့တော့ဣယောနောင်မှာသတ္တရာကိုထိုင်ပြီးမယ်ဆိုလို့ရှိရင်တော့အဲ့ဒီဣယောနောင်ထိုင်တဲ့သတ္တရာဖြင့်ဣလပစ္စည်းရဲ့အေယပစ္စည်းရဲ့ကိုသိယူလိမ့်မယ်။ဘာပစ္စည်းသိမှောက်သိရင်အေယပစ္စည်းရဲ့အေယပစ္စည်းရဲ့အ ਨੇ ကတော့ဣဒံနဲ့၌အရာဣဒံအ ਨੇ ရဲ့အရာအ ਨੇ ရဲ့နောက်တစ်ခုဌာနတော်လာအောင်ပါနော်။အဲကိုယ်အောင်မှတ်လိုက်ဣယောနောင်ထိုင်တော့သတ္တရာဖြင့်ဣဒံအနဲ့နှင့်အရဟံအနဲ့မှာဣလပစ္စည်းရဲ့ဣယပစ္စည်းရဲ့ဣယောနောင်ထိုင်တဲ့သတ္တရာဖြင့်ဘာနဲ့တုံးဆိုရင်ဣဒံနဲ့ရဲ့အရဟအရဟတိလားအရဟလားအရဟတိပေါ့နော်အရဟတိဒီနေ့နဲ့နဲ့မှာဗာပတိတက်မအောင်ဆိုလို့ချင်းဣလပစ္စည်းရဲ့ဣယပစ္စည်းရဲ့တစ်ချက်ပြီးတော့ဒီလိုအဲ့မှာရှိပါဌာနတရံတော့မှာသတ္တတွေကိုတီးလို့ရသေးတယ်တန်ထူရာတိအတ္တထူသဘောဤဌာနံသာတီးရာအကြောင်းလဲဟောဤဣတိယတိဒီနေ့၌အဲ့ဒီတည်းရတော့ဌာနတရံမှာမတီးပဲနဲ့ဌာနံတီးရာအကြောင်းဒီဣတိယတိသာရည်နဲ့နိုင်လေဆိုပြီးတော့အထသတ္တရာမှာသွားတည်လိုက်တာ
အထာသရဏောင်မတိပဲပြောပြောဌာနသရဏောင်မတိပဲပြောပြောအထာသရစီမတိုက်ရပါလားဆိုလို့ရှိရင်မပါဘူးထည့်ပေးရမလားအတ္တိအထေသာဤနဲ့နိုင်၎င်းဆိုပြီးတော့အထာသရကထည့်ပေးတဲ့ဌာနသရဏောင်ဖြစ်သွားတာပဲတော့ဌာနသရဏောင်မတိုက်ပြီးတာကောင်းပါလေတန်းထူရာဒီအသက်ထူတဘောဤဌာနသာတိယာကြောင်းလဲဟုတ်ဤအတ္တိအထေဤနဲ့နိုင်ဤရောဤယပစ္စည်းဒီဟောဒီပြီအဲဒီသတ္တရာလေးကိုဒီလိုဌာနသရဏောင်မှာပြောင်းပြီးတော့ထိုင်မယ်ဆိုလို့ရှိရင်တော့ဒီလိုတစ်မျိုးကွဲသွားလိမ့်မယ်ဌာနတော်မှာတိုင်းတယ်သတ္တရာပြင်ခုရူပတ္တိပြထားရပါဗျာရူပတ္တရာမှာသတ္တရိနာဟိတာဒီအထေပီဆိုပြထားတယ်နော်ဟိတာသာရှိတဲ့အ내တွေမှာသူကပစ္စည်းရတော့ဒီလိုဣယပစ္စည်းပဲတက်မှာဘာပစ္စည်းဆိုလို့ရှိရင်ဣယပစ္စည်းပဲအ내ပဲ꽈သွားမှာအ내ကကြတော့ရူပတ္တိမှာပြထားဆိုလို့ရှိရင်ဟိတာဟိတာဒီဆိုအာရိတ္တရံရှင်းစရာပြရအောင်နော်အာရိတ္တရံနဲ့ဆက်ယူရမယ့်အာရိတို့ဟိတာအာရမဏပြီးတော့ဘဝနောက်ခုကခမပြီးတော့အရဟံလားလားအဲဒီတရဏီနောင်မှာပစ္စည်းရတော့ဣယပစ္စည်းပထမဆုံးပြီးတော့သတ္တရာလေးနောင်သတ္တရာလေးကိုဣယောနောင်ထိုင်လို့ရှိရင်သက်မဲ့ပစ္စည်းရပါဘယ်လိုဆိုရင်ဣလာပစ္စည်းဣယပစ္စည်းအဲ့ကတော့ဣဒံနဲ့အရဟတိနဲ့သုံးတဲ့ပိဘယ်လိုပြောအောင်ဆိုရင်တံထိုရာသည်အတ္တသို့သောဤဌာနံတိယာကြောင့်သည်ဣရိယတိဤနဲ့၌ဤယောသာဤယပတိတိဟောဒီဖြီဒါနပိလို့မေးခနပိမေးခလို့ရတယ်ဟုတ်လားသက်သက်ရာကိုဟိုဌာနတရအောင်ထိုင်လိုက်တဲ့ကောင်သို့မဟုတ်ဤယောနာထိုင်လိုက်ကောင်နပိပြခပါဆိုမေးလို့ရတယ်နောက်တစ်ခုပြီးပါဆိုရင်ဘယ်လိုပြောအောင်ဆိုရင်တံထိုရာသည်အတ္တသို့သောဤဌာနံသာတိယကြောင့်လည်းဟုတ်၏ဣတိယတိယေနနဣယောဣယပတိတိဟောတိတိအဲ့ဒီပိနေဆိုလို့ရှိရင်သတ္တရာကိုဘယ်သူမှထိုင်လို့ဆိုရင်အဲဌာနတော်ထိုင်တယ်အဲ့ဌာနတော်ထိုင်တဲ့သတ္တရာဖြင့်တသက်မဲ့ပစ္စည်းကဘာမရှိတော့ဆိုလို့ရှိရင်ဣယပတိပဲဟုတ်တယ်မလားဣယပတိကဖယ်နေတဲ့ကြောင့်သမောင်ဆိုလို့ရှိရင်ဟိတာအာရမဏဘဝခမအရဒီတိုင်းဒီဒီနေ့ဒီမှာအဲ့မှာအဲ့ပြောလို့ဣရဏနဲ့သတ္တရာဖြင့်ဣဒံရဲ့ပုံစံကခေညောဣဒံဟာဇီလံလို့ပုံစံထုတ်ထားတယ်အဲ့နပိဘယ်လိုပုံစံဆိုရင်ဣဒံဣဥ္ဇာတိခေညောမင်းဥ္ဇာတိဟာဇီလံမင်းဤဥ္ဇာလို့တွက်လို့ရှိရင်လည်းပဲခေညောဣဒံလို့ပြောခေညောနောင်မှာဒီသတ္တရနာမီယောသတ္တ၌သတ္တရာဖြင့်အရိညောနောင်ဣလပစ္စည်းတေတရိယဝတ္တိကိုခြေပါပဂတိပြုထားကြပါဘူးမောင်သိရင်သာသလိုပဂတိပြုခွင့်ချက်ကလို့ရှင်သာသီလံငရတိရဲ့ပုံစံကျတော့တတနံအရဟတိတိတတနေယံတောင်းနော်ရေးမနေတော့ဘူးလားအဲဟိတရဲ့ပုံစံကျတော့ဆရာတို့ခုဒုပတ္တိပါတဲ့ပုံစံပဲဘာလို့သိရင်ဥပါဒါနံနဲ့ဟိတာဥပါဒာနိယမဆိုရင်ဟိတနဲ့မှဣယပစ္စည်းတက်ထားတယ်နောက်ဆုံးပါအောင်ဆိုရင်အာရမဏနဲ့အာရမဏလည်းပဲသူဒီတိုင်းပါပဲဥပါဒါနာနဲ့အာရမဏနဲ့ဥပါဒာနိယံဒါကအာရမဏနဲ့မှာဣယပတိတဲ့ပုံစံစိတ္တအာရမဏဘဝနဲ့ဘဝနဲ့ပုံစံရတော့ဥဒရီဘဝံဥဒရိယံဘဝနဲ့မှာဣယပတိတဲ့ဥဒရတ္တရနာမှာဣယပတိတဲ့ကကြတော့ဥဒရိယံခမပတိရဲ့ပုံစံကြတော့အဲခမနဲ့ပုံစံကြတော့ကမ္မတခမံကမ္မနိယံကမ္မတခမလို့ဒီပေါ့နော်ကမ္မတခမလို့ဒီပြီးတော့ကမ္မတနောင်မှာဒီတော့နိုင်သတ်သက်တာဖြင့်ဣယပစီတဲ့တရိယဥပဒိခြေခမပုပ်ပုခြေတဲ့ခါကြတော့ကမ္မဣယကမ္မကိုကမ္မလို့ပကတိပြုဖြစ်နေတာကကမ္မနိယဖြစ်နေတာကကမ္မဣယနားလားဘယ်လိုလဲမအောင်အဲဒီတို့လို့သူကြည့်ပြီးရင်နားလားနားအောင်နောက်ဤတို့ကနာငဲ့သေးတယ်ဒီဘက်ကိုအမ်းပြီးရင်ကမ္မနိယံအာခမရဲ့ပုံစံအရာရဲ့ပုံစံကြတော့တတနံအရဟတိတိတတနိယံအဲအခုလို့ရှင်ဒီလိုဒီတုတ်ပြီးပါတယ်ဗျာနော်ပဒနာဆိုင်တဲ့ဟာတွေဆောင်ဖို့ပါသလားလူကြီးပါလားပါရင်လည်းပြန်ကြက်ခဲ့အောင်နော်ကြက်ခဲမှရမှာလားဆိုကြမောဆောင်ဖို့ပါရင်
အတေကန်တရရည်မှာဗာလင်စိတ်တဲ့ဆောင်ပူကြည့်လားကြည့်တော့ချောတော့မချောဘူးတရတ္ထဌာနသုံးနိုင်စကဌာနရှိတာခမာဘဝရမဏနဲ့တက်လီဤယဌာနဤလံအရဟံမဤရေယမိမ့်ပြနိတိရူနှစ်ဖက်အားလေးတက်ကြပါဗျာတို့ပါဗျာ